Okay ကျွန်တော်တို့ chapter အသစ်ကနေကြိုဆိုပါရစေအဲ့ဒီခန်းလေးမှာတော့ကျွန်တော်တို့ဒီ setting တွေက modifier တွေဘယ်လိုဆက်သွယ်လဲအထက်အောက်တွေဘယ်လိုသုံးရမလဲဆိုတာကိုရှင်းပြပါမယ်လိုက်လို့စရာမလိုဘူးပေါ့နော်ဒါလေးကလည်းကြည့်ဖို့ပဲအစာပိုင်းဆိုတော့ကျွန်တော်တို့ကကြည့်ဖို့ပေါ့နော်အဲ့ဒီအတွက်ကျွန်တော်မလိုအပ်တဲ့ဒီ camera နဲ့ light ကိုဖြတ်လိုက်မယ်ဖြတ်ပြီးတော့ကျွန်တော်တို့ add modifier array လေးထည့်ကြည့်မယ်ပေါ့နော် array လေးထည့်လိုက်တော့ array ကတစ်ခုနှစ်ခုသုံးခုပေါ့နော်သုံးခုအဲ့မှာဘယ်လောက်ကွာခြင်းလဲ h ဝင်ရိုးပေါ့နော် y ဝင်ရိုးဘယ်လောက်ထားခြင်းလဲအဆင်ပြေသလိုထားလို့ဒါလေးတွေကနောက်တစ်ခန်းမှာအကျယ်ရှင်းပြမယ်ပေါ့နော်နောက်ထပ် modifier လေးတွေ shape ဒီကောင်လေးတွေသုံးတဲ့နေရာမှာalorsဒီဥပမာဒီ array လေးကိုသုံးပြီးတော့ဥပမာ tab ပေါ့နော် control r နှစ်ခုလောက်ခွဲလိုက်ပြီးရင် e s ဒါဆိုအကုန်လုံးပြောင်းသွားတယ်ပေါ့နော်ဒီ modifier လေးတွေသုံးရတာအဆင်ပြေတယ်ပေါ့အဲ့တော့ modifier တစ်ခုတည်းတွေသုံးနေတာကပြဿနာမရှိဘူးပေါ့နော် modifier နှစ်ခုသုံးခုထပ်မယ်ဆိုရင်ကျွန်တော်တို့သူ့ရဲ့သဘောတရားလေးကိုနားလည်ဖို့လိုတယ်ဥပမာပေါ့နော်ဒီ modifier ကိုဥပမာ g ဒီ modifier လေးအရင်သုံးပြမယ်ပေါ့ add modifier bubble ပေါ့နော် bubble သုံးလိုက်မယ် gh နဲ့သုံးလိုက်မယ်ပြီးရင် shape a match ကျူကိုထည့်မယ်ပေါ့နော်ဒီ modifier သုံးတာဘာကွာလဲဆိုတော့ဒီကောင်လဲဒီလိုလေးဖြစ်တာပဲ control b နဲ့ပေါ့နော်ဖြစ်တာပဲဒါပေမဲ့ဒီကောင်မှာကဖြစ်တာကကျွန်တော်တို့ကဟိုအသုံးလိုနေတဲ့အချိန်တော်တွင်ဘယ်ချိန်မဆိုပြင်လို့ရတယ်ပေါ့နော်ဘယ်လောက်ထားခြင်းလဲ segment တွေဘယ်လောက်ထားခြင်းလဲဟိုကောင်ကတော့အသေးဖြစ်သွားမှာပေါ့နော်အဲ့လိုလေးနောက်ထပ်ကကျွန်တော်တို့ဒီဘာလေးကိုပြရမလဲဆိုတော့ကျွန်တော်တို့က control zကောင်လေးကိုပိတ်လိုက်မယ် delete နှိပ်လိုက်မယ်ဥပမာ add modifier ပေါ့နော်set division survey ထည့်မယ်ပေါ့နော် set division survey ထည့်လိုက် set division survey ဆိုတာ၄ပိုင်း꿰သွားတာပေါ့နော်ကျွန်တော်တို့ဒါဆိုရင်တက်ကိုခေါက်လိုက်မယ်တစ်ပိုင်းရှိတဲ့မှာတစ်ပိုင်းကို၄ပိုင်းခွဲပြစ်တာဒီမှာလဲတစ်ပိုင်းကို1နဲ့3 4ပိုင်းခွဲပြစ်တယ်ဒီမှာလဲတစ်ပိုင်းကို၄ပိုင်းခွဲပြစ်တယ်ပေါ့နော်နှစ်စတင်နှစ်ခု꿰တာ2 4 6 8 4ခုကို၄ခုထက်၄ကထပ်꿰တော့4တရီ4နဲ့4 3 4 4လီ16ခု꿰သွားတယ်ပေါ့နော်အဲ့သဘောတရားလေးနားလဲရမယ်နားလဲတဲ့နေရာမှာကျွန်တော်တို့ဒီ modifier ကိုဥပမာ set division survey လုပ်ပြီးသားနေရာကိုကျွန်တော် bubble လေးထည့်မယ် bubble ထည့်မယ်ဆိုတော့ကျွန်တော်တို့ bubble လေးတွေရပြီပေါ့နော် bubble လေးကို object mode မှာ segment 1လောက်ထားမယ်bubble ပေါ့နော် bubble ကိုအထက်ကသုံးမှာသူကအဆင်ပြေမယ်ပေါ့နော် bubble ကိုဥပမာကျွန်တော်တို့ပို့ပြီးရှင်းသွားအောင်ပြန်ဖြတ်လိုက်မယ် add modifier bubble ကိုသုံးတယ်ပေါ့နော် bubble လေးကိုသုံးပြီးရင်ကျွန်တော်တို့ကဒီရှိတဲ့အကွက်တွေနေရာမှာသူက၄စိတ်꿰သွားမှာဖြစ်တဲ့အတွက် add modifier set division survey ထဲတော့ကျွန်တော်တို့အလုံးလေးဟိုဟာလေးဖြစ်သွားပြီဒီကောင်အောက်ချလိုက်ရင်ကျွန်တော်တို့ကဒီ set division survey ပဲအလုံးလုံးတယ်ပေါ့နော် set division survey 0မထားနဲ့1ထားလိုက် bubble ကိုအပေါ်ကပဲသုံးရတယ်သုံးမှအဆင်ပြေတယ်ပေါ့နော်လိုအပ်ရင်လိုအပ်သလိုဒီ set division survey များရင်များသလိုစမှုလေးဖြစ်သွားတယ်ပေါ့နော်ဒီကောင်ကအမောင်များရင်များသလိုလုံးသွားတယ်ပေါ့နော်ဒီသဘောတရားလေးနောက်ထပ်ကျွန်တော်တို့ပေါ့နော် add modifier bubble ဒါ bubble နဲ့ set division survey ပေါ့နော်နောက်ထပ်ကျွန်တော်တို့ shift a match plane ထည့်လိုက်မယ်ပေါ့နော် plane လေးတစ်ခုထည့်လိုက်မယ် plane လေးကိုထည့်လိုက်တဲ့နေရာမှာ plane လေးကသူအပြားလိုက်ကလေးဖြစ်နေတဲ့အတွက်ကျွန်တော်တို့ဒုလိုတယ်ဆိုရင်ကျွန်တော်တို့ solid define လေးခဏထည့်ကြည့်ပြီးတော့သူ့ thickness လေးထူလိုက်မယ်အထက်ကိုထူခြင်း minded ပေါ့နော်အောက်ကိုထူခြင်း black ဒူလေးထည့်လိုက်မယ်ပြီးရင် set division survey ထည့်ကြည့်အောင်ဒါကို set division survey ကိုအပေါ်တင်ထားရင်ကျွန်တော်တို့အလုံးမဖြစ်ဘူးပေါ့နော်အလုံးမဖြစ်ဘူးဒီကောင်က thickness ဟာ thickness ပဲ set division survey နည်းနည်းလေးတော့ဒီလိုလေးဖြစ်တယ်ပေါ့နော်နောက်ထပ်တစ်ခုထည့် set division survey နဲ့ plane ကိုထပ်ရှင်းပြမယ် gh ဒီကောင်နဲ့ control l
copy modifier ဒီကောင်ကိုအပေါ်တင်ကြည့်လိုက်ပြလေးရတယ်ပေါ့နော်ဒီကောင်thickness ထူခြင်းတလောက်ထူအလုံးလိုက်လေးဖြစ်လာဒီသဘောလေးတွေကိုအထက်အောက်သုံးတဲ့သဘောတရားလေးတွေကိုနားလည်ထားဖို့ပေါ့နော်ဒီတော့ကျွန်တော်တို့က modifier 3ခုလောက်သုံးတာလေးကိုပြမယ်ဆိုတော့ shift a match UV sphere ထည့်မယ် right click နဲ့ shade smooth ပေါ့နော်ပြီးရင် shift a match plane လေးထည့်မယ် G Y ပေါ့နော် RH 90 degree S ပေါ့နော်ဥပမာဒီကောင်လေးကိုဒီမှာသွားကတ်ချင်တယ်ဆိုရင်သူကအလုံးဖြစ်တဲ့အတွက်ကျွန်တော်တို့ဒီကောင်လေးကလည်းလုံးဖို့လိုအပ်တယ်လုံးဖို့လိုအပ်တော့ကျွန်တော်တို့ကဒီကောင်လေးကို set device တွေအများကြီးခွဲရမယ်အဲ့ဒီအတွက် set division survey ကိုအမှန်ကြီးချစ်လိုက်မယ်ပြီးရင် simple ဆိုရင်သူကဒီကောင်ကလုံးသွားတာပေါ့နော်ဒီကောင်ကအကွက်တော့ wire frame ကိုကြည့်မယ်wire frame ကိုကြည့်မယ်ဒီကောင်ကိုကြည့်မှာ wire frame wire frame ချစ်ထားတာကိုမပေါ်โอเคကျွန်တော်တို့ဒီ 2.h2 တို့မှာဆိုရင်တော့ပေါ်တယ်ပေါ့နော်ဒီကောင်ကိုတောက်မယ်ဒီကောင်ကဝိုင်းသွားတယ်ပေါ့နော် set division survey နဲ့တက်ကိုခေါက်လိုက်မယ်၄ပိုင်းသွားတယ်ဒီကောင်လည်းပိုင်းသွားတယ်ပေါ့နော်ပိုင်းသွားတာကိုဒီကောင်မပြဘူးဗျနော်ဩစရာကောင်း sample ပဲထားလိုက်မယ် sample ထားပြီးတော့ကျွန်တော်တို့နည်းနည်းလေးထူမှာဖြစ်တဲ့အတွက် solid တစ်ပိုင်းထားမယ် solid တစ်ပိုင်းကိုthickness လေးနဲ့ထားမယ်ပေါ့နော်ထားမယ်ပြီးရင်ကျွန်တော်တို့ shrink word လေးထည့်ကြည့်မယ် shrink word လေးထည့်ကြည့်မယ်ဒီကောင်ခေါ်လိုက်မယ်ဒီကောင်ကဘယ်စာဖိမှာတော့ဒီစာဖိမှာဆိုဝိုင်းသွားပြီပေါ့နော်ကတ်သွားတဲ့နေရာမှာဒီမှာ၄ပိုင်းနေတယ်ပေါ့နော်ဒီမှာက၄ပိုင်းတော့ပိုင်းနေဒါပေမဲ့လုံးသွားတယ်ဒီကောင်က၄ပိုင်းနေမလုံးသူက sample အတိုင်းပဲနည်းနည်းလေးချိတ်လိုက်မယ်ဆိုရင်ဖိုးလောက်ပဲပေါ့နော်ကောင် solid တစ်ပိုင်းက thickness ကိုဒူးမယ်အဲ့တော့အစင်မပြေဘူး shrink word ကိုအပေါ်ထားဒါမှ solid တစ်ပိုင်းကကျွန်တော်တို့ထွက်လာမယ်ပေါ့နော် set division survey ကိုအောက်ဆုံးမှာထားဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ shade လေးရပြီဆိုရင်ကျွန်တော်တို့ကတက်ကိုခောက် order set လေးနဲ့extrude ကက်ရက်ကလေးပဲပေါ့နော် extrude ဒီကောင်လေးကို set division survey ကိုစစ်လောက်တင်တယ်ဖိုင်လောက်တင်ကျွန်တော်တို့ shrink word ကိုအောက်ဆုံးမှာထားကြည့်shrink word ကိုအောက်ဆုံးမှာထားရင်အပေါ်ရောက်သွားပါเนาะဒီကောင်ကို shrink word က advance ကိုနေကျွန်တော်တို့ဒါဟိုဟာနဲ့သင်နေတာဖြစ်တဲ့အတွက် 2.3 လောက်ဒီနော် 2.93 နဲ့သင်နေတာဖြစ်တဲ့အတွက်နည်းနည်းစာသားလေးတွေပြောင်းသွားတော့ကျွန်တော်သိပ်ပြီးတော့မှတ်မိမဟုတ်ရင် on စာဖေးတွေဘာတွေနဲ့လာတာဗောနော်အတပတ်အမှန်ကြီးဖြုတ်လိုက်ဒါ set division ဒီမှာမဟုတ်ဘူးမ on စာဖေးအဘတ်စာဖေးတက်မလား shrink word ကိုအပေါ်မှာပဲထား set division ကိုအပေါ်ဆုံးမှာထား solid တစ်ပိုင်းကိုအောက်ဆုံးမှာထား shrink word ကိုအပေါ်ဆုံးတင်ဒါမှသူ့နေရာသူကြာတာဗောနော်အဓိကကျွန်တော်တို့ကအထက်အောက်လေးတွေပြောင်းသွားရင်ဘယ်လိုပြောင်းသွားလဲဆိုတာ modifier တွေရဲ့အထက်အောက်လေးတွေ3 ပုံ 3 နည်းလေးကိုသိစေချင်တာပါမှားနေကျွန်တော်တို့ကအထက်အောက်လေးပြင်ပေးပေါ့နော်
ဒါပါပဲနောက်တစ်ခါမှာကျွန်တော်ဒီ generate modifier ပေါ့နော်ဒီ generate ထဲမှာရှိတဲ့ modifier တွေအားလုံးကိုဘယ်လိုသုံးရလဲဆိုတာပြပါမယ်လိုအပ်တဲ့ဟာလေးပေါ့နော် okay ပါ